ပန်ဆယ်လိုကဘာစီးပွားရေးရှိလို့လဲဒေါ်လာ1000ကျော်လစင်တိုင်းဝင်တဲ့စီးပွားရေးဘာရှိနေလဲလို့လဲသူ့ရဲ့စတိုးဆိုင်သူ့ရဲ့မားကတ်အလောက်မဝင်ဘူးပေးပြီးဖြတ်ပြီးတောက်ပြီးပေးပြီးဘာပြီးညာပြီး2500 3000ပေါ့သူ့ရဲ့မားကတ်ကဝင်ရင်ရောင်းအားကောင်းမှရောင်းအားကောင်းမှပန်ဆယ်လိုရဲ့ဆိုင်ရောင်းအားကောင်းမှရေဖို့မိဖို့အလုပ်သမားကဘာညာပေးပြီးဘာပြီး2500 3000ပေါ့သူကြံရင်အဲ့2500 3000နဲ့ဒီတန်းချီတန်းနဲ့အိမ်ကြီးကိုပေးလို့ရပါလားစဉ်းစားလေကျွန်တော်တို့အကောင့်တွေကို black list လောက်တာဗောနော်ကျွန်တော်တို့ပုံနေနဲ့ကျွန်တော်တို့အတန်နေနဲ့ပါလာပြီဆိုရင်ဒါ Facebook ထင်းကနေပြီးတော့မှဖျက်ချတဲ့အထီကိုဒါလောက်တာဗောနော်နော်အဲ့လိုလောက်ကြတာပေါ့အဲ့တော့အဲ့လိုလောက်ဖို့အတွက်ကလည်းတို့တွေကဒါပတ်စံအကုန်ခံပြီးတော့လောက်နေရတာပေါ့ဗျာနော် Facebook team ကိုပတ်စံဖေးထားရတဲ့အန်ယူဂျီပေါ့နော်ဟိုတို့နဲ့ဘတ်မတူတဲ့လူတွေရဲ့နှုတ်ထွက်စကားတွေကိုပိတ်ဖို့အတွက်ကိုတိမ်ပေါင်းထောင်ရှိတန်းချီပြီးတော့မှအကုန်ကြခံပြီးတော့ like ပိတ်နေရတာပေါ့နော်တို့ပြောချင်တဲ့စကားတွေကိုလည်းတိမ်ပေါင်းထောင်နော်ထောင်ပေါင်းတန်းပေါင်းချီအကုန်ခံပြီးတော့မှနော်ပေးပြီးတော့မှ like ပြောခိုင်းရတယ်သူတို့ရဲ့ယုံမာမှုတွေကိုရှာပြတဲ့လူတွေရဲ့စကားလုံးတွေနော်ပိတ်ပိတ်ပြီးတော့သူတို့ထောက်ခံနေတဲ့လူတွေနားရဲကိုပေါ့နော်ကျွန်တော်တို့စကားလုံးတွေရောက်သွားမှကြောက်လို့တိမ်ပေါင်းထောင်ချီတန်းချီအကုန်ခံပြီးတော့လဲလိုက်ပြီးတော့မှကျွန်တော်တို့အကောင့်တွေဖျက်နေတာပေါ့နော်တချို့ကကျွန်တော် Facebook အကောင့်တွေပေးပါတယ်နော် Messenger နေလာမေးကြတယ်အကောင့် Facebook အကောင့်တွေပေးရမလားပေါ့နော်ယူမလားပေါ့ပေးမယ်ပေါ့ကျွန်တော်ကမယူဘူးလို့ဘာလို့ပြောတာလဲဆိုတော့မင်္ဂလာပါညီမင်္ဂလာပါအဲ့တော့ကျွန်တော်ကဘာလို့မယူတာလဲဆိုတော့တချို့ကတမျိုးမြင်ကောင်းမြင်ပါပေါ့နော်ငါတို့က Facebook အကောင့်ပေးလိုက်လို့ရှိရင်ငါတို့ကပဲသူ့ကိုပေးပြီးမှခိုးသုံးမဲ့ပုံစံမျိုးသူမြင်နေတာလားဆိုတဲ့အတွေးမျိုးဝင်သွားတတ်တာပေါ့မဟုတ်ပါအဲ့လိုမျိုးမဟုတ်နော်ကျွန်တော်ယူမသုံးဘူးဆိုတာကကျွန်တော်ဘက်ကအင်တာနက်ကအဲ့ connection slow ဖြစ်လို့ကျွန်တော်စကားရက်ရက်ပြီးတော့မှပြန်ပြောရဟိုကျွန်တော် Facebook account တွေယူမသုံးဆိုတာကနေရာဒေသချင်းမတူနိုင်ငံမတူဘူးပေါ့နော်ပြောမှဆိုရင်တော့ဟို location မတူတာပေါ့နော် location မတူတဲ့အခါမှာသုံးလို့မရ location အခုက Facebook ကလည်းတင်းကျပ်မှုတွေရှိတာပေါ့နော်တင်းကျပ်မှုတွေရှိကျွန်တော်အရင်က Facebook account တွေစပြတ်တော့ခဏခဏပြတ်တော့ကျွန်တော်မြန်မာပြည်မှာဖွင့်တယ်ဒီမှာသုံးတယ်တချို့လို account တွေဆိုလို့ရှိရင်မြန်မာပြည်မှာဖွင့်ထားတဲ့အကောင့်ကျွန်တော်ဖုန်းထဲထည့်တာနဲ့ပြတ်တာကျွန်တော်ဖုန်းထဲထည့်တာနဲ့ပြတ်တာနော်3000မသုံးလိုက်ရအောင်ပြတ်တာအဲ့လိုမျိုးတွေရှိတယ်အဲ့တော့ကြောင့်မလို့ကျွန်တော်ကယူမသုံးတာဟိုတခြားငါတို့အကောင့်တွေကိုယူသုံးလို့ရှင်မယုံကြည် तू ကငါတို့မယုံလို့လားဆိုမယုံလို့ယူမသုံးတာလားဆိုတဲ့အမြင်မျိုးကျွန်တော်ပေါ်မြင်နေပါဆိုလို့ကျွန်တော်ပြောပြတာမဟုတ်ဘူးကျွန်တော် Facebook သုံးတယ်ဆိုတာက Facebook ပဲသုံးတာလေနော်ဘာမှ online မှာမရှိတာဘာမှလိုဝဲရှင်းမရှိဘူးလေလိုဝဲရှင်းမရှိတော့ကျွန်တော် Facebook သုံးတဲ့ဆိုတာဘသူအကောင့်မဆိုကျွန်တော်ယူသုံးရဲတယ်ယူသုံးလဲရဲပါဒါပေမဲ့ကျွန်တော်နဲ့က location မတူတဲ့အခါမှာကျွန်တော်ဖုန်းထဲကိုပေးလိုက်တဲ့ Facebook ကိုထည့်လိုက်တာနဲ့ပြတ်ခဲ့ဘူးလေနော်သုံးတော့မသုံးလိုက်ရဘူးဗျာကျွန်တော်ဖုန်းထဲထည့်လိုက်တာနဲ့ပြတ်သွားတာပြတ်သွားတော့ဟိုဘက်မှာလည်းပြန်ဝင်လို့မရကျွန်တော်လည်းဘာမှလုပ်လို့မရအဲ့လိုမျိုးပေါ့နော်ကျွန်တော်အဲ့လိုမျိုးကျွန်တော်လုပ်ခဲ့ဘူးတယ်မြန်မာပြည်မှာ email ဖွင့်တယ် email ဖွင့်ပြီးတော့ဒီမှာကျွန်တော်ချိန်မှာ Facebook အကောင့်ပြန်ဖွင့်တယ်ခဏပဲမင်္ဂလာပါမင်္ဂလာပါအဲ့တော့ကြောင့်မလို့ကျွန်တော် Facebook အကောင့်နေတချို့ပေးပေးမယ်လေဒါကျွန်တော်ညီလေးတွေလည်းကျွန်တော်ပေးပါတယ်เนาะကျွန်တော်ညီလေးတွေလည်းပေးတယ်ပေးပေးမယ်ကျွန်တော်ကယူမသုံးတာပေါ့เนาะယူမသုံးတာက location မတူတဲ့အတွက်ကြောင့်မလို့ယူသုံးတာနဲ့အဲ့အကောင့်တွေကပြတ်တာပါเนาะပြတ်သွားတာအဲ့တော့သူတို့လည်းအလုပ်ရှုပ်တယ်ကျွန်တော်လည်းအလုပ်ရှုပ်တယ်အဲ့တော့ကျွန်တော်တယောက်ပဲအလုပ်ရှုပ်ခံမယ်ဆိုပြီးတော့ကိုယ့်ဟာနဲ့ကိုယ်ပဲဒီမှာပဲဟိုကိုယ့်ဟာနဲ့ကိုယ် email ဖွင့်တယ် email လေးဖွင့်လိုက်အကောင့်လေးဖွင့်လိုက်ရတဲ့လောက်လေးတက်ပြောလိုက်ပေါ့ဒီလိုပါပဲနော်အဲ့တော့ Facebook အကောင့်လေးပေးတဲ့ညီကိုမနမတွေကျေးဇူးတင်တယ်ကျွန်တော်ယူမသုံးတာကတခြားအကြောင်းမဟုတ်ဘူး location မတူတဲ့အတွက်ကြောင့်မလို့ကျွန်တော်သုံးလိုက်ရင်ကျွန်တော်ဖုန်းထဲထည့်တာနဲ့ပြတ်ပါတယ်နော်ပြတ်ပါတယ်အဲ့ဒါကြောင့်ပါပြောမှာတော့ထွေရ4ပါးပေါ့ဗျာထွေရ4ပါးပေါ့နော်ကျွန်တော်ဒီဘက်အကောင့်တစ်ခုကကျွန်တော်မနေ့မလုပ်သေးတာဗျ
Nada gua, cuma biasa na, bahasa. Kui bayi mata ni boleh, no? Kui bayi mata, kui bayi mata, weza, no? Suci mata ada milia. Oh, sembi lo sekarang apa biaya ubi? Di kau ni kan sembi lo sekarang apa biaya? Sembi lo sembilan sura sen lau bersih la. Oh, tui dah ni, hanga lama dah sura, sekarang apa, no? Sekarang apa siapa dah la ubi, no? Sabi lo. โอ้เอ็นยูจีโอ้ทักคะแนนเจ้าเดียร์เลยดิไม่รู้มีอะไรเอ็นยูจีบอกไม่รู้ยงจีจะได้สิ่งอะไรเอ็นยูจีอ่ะบาร์ดิลงนี่รู้บาร์ดิลยงจีนี่อะไรรู้ไม่รู้ไม่อยากเลยรู้ด้านซ้ายบอกเปล่าเนาะไม่เหม็นไม่ดีบุงั้นเราเซฟไว้ที่เดี๋ยวสุดเลยรู้ด้านซ้ายปีโน่เดี๋ยวชาวเปียนเซนซ้ายจีเปล่าฉันเราสกัดลงยังไงนะเราบอกเนาะดีมาชีเรามีความต้องการมีดีอ่ะมีความหวังมาดีอ่ะฉันเราเปล่าเลยหาเรื่องเดี๋ยวชาวเซนซ้ายจีฉันเรา
go talk and lulio gile. Yao jadin pink and lu miado me. No? Gile, a chowdy, yao jadin pink and egg on in it. Oh? Salamon nasa di lulu. Gile, ya? On nanganya on it, yao jadin pink and egg on it, gile. But who talk and it? Dozu talk and it, and you do talk and it. Dorema, let's see, ya, Dorema, let's not so much on my table in my shi. Dorema, di dola is with a goni alma. Dorele, yo, yo, jajin, you da, Dorema. Chi, like, dozu, a soya pillar, a chama, body pillar. Yo, jajin, you bo to a bear. No, sanari, to a piala, I got it. No? Di chow de go, near a good people, dirty low laga. Genovia, a chow laga, geno, pimapio. Do I need to chow chow? No? Chow yo, maga, who by who, juba, ju twining with the agenolomo. Shout out to your ammo. No. Dosu go talk and elu, amia zoa. Your dadian pink and egg on you. No. Gillet, gillet, genobiora moho gillet. Nanganyama, you only egg on the gillet. The show limo was selling pinny egg on the she. No. The show limo was selling pinny egg on the she. No. No, hold the lol, majadiba, which you know the. Namina to no maburo. Not do a hulo, nying doibo, no? A hulo, nying dobi. Tainan, ibroma. Sere, sore, nyamabi lepia yago. A panka yabi or town jar, a good tower loaded, tainan, and yaw need a nanga in a better idol of maburo. A chowbe. No? America Malaysia, yaw jar in pink and it only. No? D. Don Sansugin and UG, PDAGO talk and Luya, Jemma Pia. Jemma Pia. No? Gownida, Gownida. A go so in. And UG go a jump you, PDADO a jump you with your ma. P. Ba Yoni de Duriga, a simpy in Ijaria. A simpy in Ijaria, Pansello Rosole, da, anywhere bibi, dana she yet. Dashi dana, anywhere bibi. No, be our genuine Rosula anywhere be the show to Rizola anywhere happy be Ponto Quatu, where I told him anywhere the solution to me, law, my solo Ponto Quatu, where Harry Harry, me I see it. No, at all. Not good. Obiogen and you go to see it like a national canava. Canava, canabe, Pioroma. Canabe, Pioroma, the Rajano, a low doy arm. At all. Jono Malaysia mana ni rumah, tengah jenis ni, Melayu ni, bukan? Melayu ni, tengah jenis ni. Ari mah Malaysia mah, dah, mega apa, bukan? Terus biar mega, mega tu ada lu dia, biar lalu sini terus api wisang wujud, terbolon api wisang, bukan? Wujud biar ni jah, ni jah itu jawa lah, terus mega yau pule, bukan? Mega yau ke bibi, bukan? Hello, you draw all that. Hello, mega who do about trouble. We did Miaji Kong Canada. We did Miaji Kong. We did Miaji Kong. A good tito line is a county alma. England man needed line wimble. That too got looks up around, you know, a pimapio. Piojinaga, something needed people though. Tito line you county that be a looks are. You too much and a point are eh? No? Like it, YouTube, my lady, Lune, I like you to your Facebook account, link shy. Chi, and Ludia, I YouTube, Dwajia. Dwajia, oh, I YouTube, I do a flying way up a sign yard.
ตะชานีแลเนี่ยแหละทอดปุ้มหมู่ดิไหล่วินอ่ะยะยะတော့ไหล่วินอ่ะพาလုပ်လဲဆိုတော့တတက်လုံးကတတက်လုံးပေါ့เนาะဒီတော်လိုင်းရေးဆိုတဲ့ဟိုအကျန်းဖတ်မှုတွေမဖြစ်ခင်အထိကလားไหล่วินကမကားဆိုတဲ့နေရာမျိုးမရောက်ခဲ့ဘူးပေါ့เนาะမရောက်ခဲ့ဘူးမသွားနိုင်ခဲ့ဘူးပေါ့ဒီလူဘိန်းနေအကြိုက်ပေါ့เนาะလူဘိန်းနေအကြိုက်အကျန်းဖတ်ဒီအကြိုက်လိုက်ပြောလဲလိုက်ပြောလိုက်ကို အင်္ဂလန်မှာနေတဲ့ကလားလှိုင်ဝင်းကမကားဆိုတဲ့ဖျားဘူးပေါ့ဗျာနော်ဖျားဘူးသွားနိုင်တယ်ပေါ့အဲ့ဒီမကားဖျားဘူးသွားဖို့အတွက်ကိုငွေချေးအများကြီးကုန်တယ်မလေးချမ်းမှာအစ္စလာမ်နေအများကြီးသွားကြင်ကြတယ်ဗျာငွေချေးအများကြီးကုန်လို့မသွားရမသွားနိုင်ကြဘူးတဖေးတွေလောက်ပဲသွားတာအဲ့တော့လှိုင်ဝင်းကမကားဆိုတဲ့ဖျားဘူးကိုသွားနိုင်ခဲ့တယ်ပေါ့တသက်လုံးကမသွားနိုင်ခဲ့တဲ့လှိုင်ဝင်း ဒီတော်လိုင်းရေးဆိုတဲ့အကျန်းဖတ်လမ်းစဉ်အကျန်းဖတ်လောက်ရက်တွေလုံးမှာပဲလဲတဲ့သူတွေကအိမ်တွေဝယ်နိုင်တယ်ကားတွေဝယ်နိုင်တယ်အစ္စလာမ်ဘာသာဝင်နိုင်မသွားနိုင်တဲ့မကားဆိုတဲ့ဖျားဘူးကိုလည်းသွားနိုင်ခဲ့ကြတယ်အဲ့ဒါကျွန်တော်တို့မနာလို့ဖြစ်เสียမရှိဘူးဒါပေမဲ့ကျွန်တော်တို့ကရှင်ပြတာနော်မတွေ့တာကြာပြီဟုတ်တယ်ဗျာမတွေ့တာ ကြာပေါ့ဆိုရလဲအလုတ်ကလည်းမအဖေးဆိုးကလည်းဟိုအကောင့်တွေကလည်းပြတ်အဲ့လိုတွေဖြစ်တာဖြစ်တော့မတွေ့တာပေါ့အဲ့တော့ကျွန်တော်ကဒီကောင်းတွေကိုမနာလို့ဖြစ်တာပေါ့ဒီကောင်းတွေခိုးနေတာကိုကျွန်တော်တို့ဘာမှပြောเสียအကြောင်းမရှိဘူးဘာလို့ဒီအကြောင်းတွေကျွန်တော်တို့ကပြောနေတာလဲဆိုတော့ဘာလို့ကျွန်တော်တို့ကပြောနေတာလဲဆိုတော့အားတဲ့လူတွေခံရပြီးတော့လဲတဲ့လူတွေဆန်နေကြရတယ်ဆိုတော့ကျွန်တော်ပြောပြချ
ကလားလိုင်ဝင်းကမက်ကာကိုတစ်ခေါက်မဟုတ်ဆယ်ခေါက်တွားအခေါက်တရာတွားအဲ့ဒါကျွန်တော်အလုပ်မဟုတ်ကျွန်တော်အလုပ်မဟုတ်ကျွန်တော်သူ့ရဲ့ဘာသာရေးကိုလည်းစော်ကားတာမဟုတ်တသက်လုံးကမက်ကာဆိုတဲ့နေရာကိုမရောက်ဖူးခဲ့တဲ့လူကဒီနေ့ဒီချိန်တော်လိုင်ရေးဆိုတဲ့ခေါင်းငင်တက်ပြီးတော့လှုပ်ရှားသွားတာအခုမက်ကာဆိုတဲ့အစ္စလမ်ဘာသာဝင်တိုင်းမတော်နိုင်တဲ့ချမ်းသာတဲ့လူတွေလောက်ပဲတော်နိုင်တဲ့နေရာအဲ့ဒီနေရာကိုလှိုင်ဝင်းသွားနိုင်ခဲ့ပြီသွားပြီးတော့ကတုံးကြီးရဲ့လက်သုံးချောင်းထောင်ပြီးဓာတ်ပုံရိုက်ခဲ့ပြီကျွန်တော်ဒီချွေကျင်ပေါ့ညောင်လေးပင်အရှိတ်ချမ်းမားတော့ချွေကျင်ပေါ့ဟိုများသောအဖြစ်ခေါ်ကြတာတော့ချွေကျင်မားတော့ပေါ့နော်ချွေကျင်မားတော့ပေါ့အမှန်တကယ်တော့မားတော့ပြီးမှချွေကျင်နော်ညောင်လေးပင်ကနေတော့သွားမယ်ဆိုလို့ရှိရင်အရှိတ်ဘက်ကိုသွားမယ်ဆိုရင်မားတော့ပြီးမှချွေကျင်ရောက်တာအဲ့တော့ချွေကျင်မှာကျွန်တော်တထေးတွေရှိတယ်နော်ကျွန်တော်တထေးတွေရှိတယ်ကျွန်တော်တထေးတွေကအစ္စလမ်ဘာသာဝင်တယ်နော်အစ္စလမ်ဘာသာဝင်တယ်တော်တော်လေးချမ်းသာတယ်နော်သူတို့နာမည်တွေတော့ကျွန်တော်ထည့်မပြောတော့ဘူးသူတို့မောင်နှမ3ယောက်ရှိတယ်မောင်နှမ3ယောက်ရှိတယ်အမေမရှိတော့ဘူးအဖေတယောက်ပဲရှိတော့တယ်အဲ့ဒီမှာသူတို့မောင်နှမ3ယောက်အကြီးဆုံးကအိမ်တော်ရှိတယ်ကလေးတယောက်ရှိတယ်နော်အငယ်ယောက်ျားလေးနဲ့မိန်းကလေးကအိမ်တော်မရှိဘူးအပြုတ်လူပြိုတယ်သူတို့ကဘာလုပ်လဲဆိုတော့ရွှေဇက်ပေါ့နော်ရွှေတူးတော့ကျွန်တော်ဒီသဘောပေါက်အောင်ပြောရမယ်ဆိုရွှေရှာတာပေါ့နော်ဆက်လိုင်းပေါ့အဲဒီကျွန်တော်ရွှေကျင်ဘက်မှာဆိုဆက်လိုင်းလို့ခေါ်တယ်နော်ရွှေရှာကြတယ်တော်တော်လေးချမ်းသာတယ်ရောဘာချန်နေလဲနော်ရောဘာချန်နေလဲပိုင်တယ်ရောဘာချန် A ကတော်တော်များများအောင်ပိုင်တယ်ယာနဲ့စီပိုင်တာပေါ့နော်ရောဘာချန် A ကယာနဲ့စီပိုင်တယ်အဲ့ဒီတထေးတွေတော့မှမကအဲ့ဒီမကကိုသွားကျင်တာသူ့အဖေကိုမကကိုပို့ကျင်တာမပို့နိုင်သူ့အဖေကိုသူတို့ဖေးတန်တန်မာမာတောင်းတောင်းတင်းတင်းနော်စိတ်ကောင်းတယ်နော်သဘောကောင်းတယ်သူတို့ဖေးကိုမကပို့ချင်တာမပို့နိုင်ငွေကြေးမတတ်နိုင်ဘူးအဲ့လောက်ချမ်းသာတဲ့လူတော်မှနော်ငွေကြေးမတတ်နိုင်ဘူးအဲ့အချိန်တော့သိန်းရာရှိလောက်ပုံနိုင်တယ်မြန်မာပြည်ကနေသွားမယ်ဆိုရင်အဲ့အချိန်အဲ့လိုနေရာမျိုးကိုကလားလှိုင်ဝင်းကတသက်လုံးကမသွားနိုင်ခဲ့တဲ့ကလားလှိုင်ဝင်းကဒီတော်လန်ရေးဆိုတဲ့လူရုပ်မာရဲ့အကြမ်းဖက်မှုနော်အကြမ်းဖက်မှုအကြောင်းပြပြီးတော့မှလှုပ်ရှားလိုက်ကြတဲ့လူတွေကအိမ်တွေဝယ်နိုင်သွားကြပြီကားတွေဝယ်နိုင်သွားကြပြီတချို့တွေဆိုလို့ရှိရင်စီးပွားရေးတွေလှုပ်သွားနိုင်ကြပြီတချို့မှလိုင်ဝင်းဆိုရင်မက္ကာဆိုတဲ့သူတို့အစ္စလမ်ဘာသာဝင်တွေရဲ့ထုတ်မြတ်အထွတ်မြတ်ဆုံးအစ္စလမ်ဘာသာဝင်တိုင်းရဲ့အိမ်မက်ဒီမက္ကာကိုရောက်ချင်တဲ့စိတ်ကအစ္စလမ်ဘာသာဝင်တိုင်းမှာရှိ
အစ္စလာမ်ဘာသာဝင်တိုင်းမှာရှိတယ်ဒီမက္ကာကိုရောက်ချင်တဲ့လူမရောက်ချင်ဘူးဆိုတဲ့လူဘယ်သူမှမရှိဘူးမင်းမက္ကာကိုသွားချင်လားလို့မေးလိုက်သွားချင်တယ်တို့တော်လည်းငါမှပတ်စံမရှိဘူးဒီလိုပဲပြောမှာမသွားချင်ပါဘူးလို့ပြောမဲ့လူတယောက်မှမရှိဘူးနော်မက္ကာကိုသွားချင်တာအစ္စလာမ်ဘာသာဝင်တိုင်းပဲဒါပေမဲ့နော်အစ္စလာမ်ဘာသာဝင်တိုင်းမသွားနိုင်ဘူးမသွားနိုင်တဲ့နေရာကိုလှိုင်ဝင်းရောက်သွားကြလှိုင်ဝင်းရောက်သွားပြီနော်မင်္ဂလာပါမင်္ဂလာပါကိုသူတို့အကောင့်တွေ့ရင်လဲတဲ့ပြောပြပါဦးနဲ့အခုနကျွန်တော် share လိုက်တယ်နဲ့တွေ့တယ်နော်ကိုသူတို့ဆော့အကောင့်ခုနကကျွန်တော် share လိုက်တယ်နဲ့တွေ့တယ်ကိုသူတို့ဆော့ live လွှင့်လာတာတွေ့တယ်အဲ့တော့ကျွန်တော်ကသူတို့ခိုးတာကိုကျွန်တော်ဘာမှမပြောဘူးများများခိုးများများခိုးလေလေကျွန်တော်တို့ကဝမ်းသာလေလေပဲခိုးကြထောက်ဖို့ဆိုတဲ့ကောင်တွေများများခိုးဒါပေမဲ့ကျွန်တော်ကပြောချင်တာကအတိတ်တရရှိရမှာကပြည်တွင်းနေရနေပြီးတော့မှနော်ဘဝရင်းပြီးတော့မှဘဝရင်းပြီးတော့မှလုံနေကြတဲ့ PDF လေးတွေကိုပြောချင်တာနော်ပြည်ပောက်ထွက်ပြေးသွားတဲ့ channel လူတွေကိုကျွန်တော်မပြောဘူးနော်ခိုးထားကြတဲ့ကောင်တွေအများကြီးပဲခိုးနေကြတဲ့တခိုးတွေအများကြီးပဲဟိုမှာဖြူဖြူတင်းလာညိုညိုတင်းလာဟမ်ဟိုမှာဒေါ်လာ6သန်းခိုးသွားပြီဒေါ်လာ6သန်းခိုးသွားပြီအခုပန်းဆဲလို့နှစ်နှစ်သုံးနှစ်ပေါ့ထားလိုက်ပါသုံးနှစ်သုံးနှစ်အတွင်းမှာနှစ်နှစ်အတွင်းမှာကုံစုံဆိုင်ဖွင့်နိုင်ခဲ့တယ်သုံးနှစ်အတွင်းမှာတန်းချီတန်တဲ့အိမ်ဝဲနိုင်တယ်အမေရိကန်မှာအစင်လာမရှိဘူးအမေရိကန်မှာအစင်လာမရှိဘူးခင်ဗျားထီပေါ့ရင်ပေါ့ပါပဲနော်ဒီမှာပါဝါဘောတော့ဘာလို့ထိုးလို့ခင်ဗျားပေါ့ရင်ပေါ့ပါပဲအမေရိကန်မှာအစင်လာမရှိဘူးဘယ်ကောင်မှအဲ့လိုမျိုးမဝယ်နိုင်ဘူးအမေရိကန်မှာဘယ်ကောင်မှမဝယ်နိုင်ဘူးပါဆယ်လိုလိုနေချင်းညချင်းဘယ်သူမှမလုပ်နိုင်ဘူးချင်းလားအခုအမေရိကန်မှာကျော်ပြပြမယ်ရခင်ကကျွန်တော်တို့မြန်မာတွေမများခင်ကဆူရှိဆိုင်အလကားပေးတာဆူရှိကုမ္ပဏီတွေကနေတော့မှဒီဟိုနေပေါ့အဓိကခရိုကာပေါ့နော်အဓိကခရိုကာဆိုတဲ့နော်မားကတ်ပေါ့အဲ့ဒီမားကတ်မှာသူတို့ဆူချီဘာဖွင့်တယ်ဖွင့်ပြီးတော့မှဆူချီလိမ့်မဲ့သူတွေကိုအလကားတင်တန်းပေးတယ်နော်အလကားတင်တန်းပေးတယ်ဆူချီဘယ်လိုလိမ့်ရတယ်ဆူချီဘယ်နော်ဘယ်ထဲမှာဘာထည့်ရတယ်ဒါတွေကအစအလကားတင်ပေးပြီးတော့မှဆိုင်အလကားပေးတယ်ပေးပြီးတော့မှရောင်းလို့ရတဲ့အပေါ်မှာပတ်စနစ်နဲ့အဲ့ဒီဆူချီကုမ္ပဏီကနေစားတယ်ယူတယ်ပေါ့နော်ပြီးတော့ချင်းအဲ့ဒီဆူချီလိမ့်တဲ့ပစ္စည်းတွေအားလုံးကအဲ့ဒီဆူချီကုမ္ပဏီကနေရောဝယ်ရတယ်နော်ဆူချီကုမ္ပဏီကနေဝယ်ရတယ်နော်အဲ့တော့ဒီနိုင်ငံမှာအမေရိကန်နိုင်ငံမှာမနေဘူးတဲ့လူတော့မသိဘူးဗျာအာအမေရိကန်နိုင်ငံမှာလှုပ်ရှားလှုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးမြင်ကြတာမရှိဘူးအမေရိကန်မှာရောက်ပြီးတစ်နှစ်နှစ်နှစ်အတွင်းစိုက်ဖွင့်နိုင်တယ်ဆိုတာကမြန်မာပြည်ကငွေအထုတ်လိုက်မလာမခင်ဗျငွေအထုတ်လိုက်မလာမခင်ဗျစိုက်ဖွင့်နိုင်တယ်မြန်မာပြည်ကရောက်လာပြီးတာနဲ့စိုက်ဖွင့်နိုင်တဲ့လူမရှိဘူးအမေရိကန်မှာခင်ဗျမြန်မာပြည်ကနေတော့ငွေအထုတ်လိုက်မလာရင်ဒီနိုင်ငံမှာချက်ချင်းစိုက်မဖွင့်နိုင်ဘူးနောက်တစ်ခု3နှစ်အတွင်းနဲ့တန်းချီတန်တဲ့အိမ်ဒေါ်လာတန်းချီတန်တဲ့အိမ်ခင်ဗျားကတစ်နှစ်ကို5000ဝင်နေဆိုပါစို့ထားလိုက်ပါတော့5000နောက်ကျွန်တော်တို့ဆိုရင်လေကျွန်တော်ဆိုရင်5000ကျော် 6000 ပေါ့တစ်နှစ်မှာကျွန်တော်ရေဝင်ငွေ 6000 ထားလိုက်ပါအာနာကုန် 6000 ပန်းဆဲလို့3နှစ်တသိန်း 8000 3နှစ်တစ်နှစ်ကို 6000 လုံးနဲ့3နှစ်တသိန်း 8000တသိန်း 8000 ကိုသူ့ရဲ့စားစရိတ်တွေဘာတွေအသုံးစရိတ်တွေနှုတ်ရအောင်မသူ့တသိန်း 8000သူ့ရဲ့အသုံးစရိတ်တွေသူ့ရဲ့မိသားစုဇာဝိနေရေးတွေနှုတ်ရအောင်မ3နှစ်မှတသိန်း 8000 ပါအဲ့တော့3နှစ်မှတစ်နှစ်ကို6000နှုတ်ဝင်ငွေနဲ့တွက်ရင်တော့မ3နှစ်မှတသိန်း 8000 ဟုတ်ပြီအဲ့ဒီတသိန်း 8000 ထားလိုက်ပါတော့အဲ့တော့ဒေါ်လာတန်းပေါ့တန်းစီတန်းနဲ့အိမ်တန်းပေါ့တန်းဆိုတော့10သိန်းတသိန်း 8000နော်တသိန်း 8000သူ့မှာ3နှစ်အတွက်ထားလိုက်တော့စားစီးတွေဘာတွေအကုန်မဖြတ်ဘဲနဲ့ထားလိုက်တသိန်း 8000သူ့ရှိမှာရှိတယ်ငွေနော်သူ့ရှိမှာငွေတသိန်း 8000 ရှိတယ်အဲ့ငွေတသိန်း 8000 ကိုအိမ်ဝယ်မယ်တန်းနဲ့အိမ်ဝယ်မယ်ထားလိုက်ပါတော့တသိန်းခွဲပေါ့တသိန်းခွဲတောင်းပေးမယ်ပေးတယ်တသိန်းခွဲတောင်းပေးမယ်ပေးလို့ရှိရင်
ဘယ်လောက်ကြမ်းလဲချစ်သိန်းခွဲကြမ်းတယ်ချစ်သိန်းခွဲကြမ်းတယ်အဲ့ဒီ3000သူ့မှာငွေပို3000ရှိမယ်အဲ့ဒီ3000ကအိမ်ထဲမှာရှိတဲ့เนาะ furniture ပေါ့เนาะထိုင်ကုန်တို့ဘာလို့ထမင်းစားစပွဲတို့ဘာလို့ဝယ်ထည့်မယ်เนาะဟိုအိတ်အဲ့ရဇင်တို့ဘာလို့ဝယ်ထည့်မယ်ထားလိုက်ပါအဲ့တော့တသိန်းခွဲသူကတောင်းပေးမယ်ပေးမယ်အဲ့တော့တနှစ်မှာရှောက်တောင်းနှုံးနဲ့သူကဝင်ငွေရှိတယ်ဆိုလို့ရှိရင်တစ်လမှာမှ5000ပေါ့ဗျာထားလိုက်ပါတော့5000ရမယ်အဲ့တော့အတိုးနှုံးအိမ်ဝယ်တဲ့ဟာမှာ तू က7သိန်းခွဲကျန်တယ်အိမ်3သိန်းခွဲနဲ့ဝယ်တဲ့အိမ်တော်မှအိမ်3သိန်းခွဲနဲ့ဝယ်တဲ့အိမ်တော်မှနော်တစ်လောက်1000ကျော်ပေးရတစ်လောက်1000ကျော်ပေးရအဲ့တော့3သိန်းကို2000ထားပါတော့နော်3သိန်းကို2000 6သိန်းဆိုရင်4000တလကိုသူ့ရဲ့အိမ်အပေးမန်ကပန်ဆယ်လိုရဲ့အိမ်အပေးမန်နော်အပေးမန်က9000ကျော်ရှိတယ်နော်တသိန်းခွဲသူအဲ့ဒီအိမ်ဝယ်တန်းတန်းအိမ်ဝယ်တဲ့ဟာကိုတသိန်းခွဲထောင်ပေးမင်းပေးရင်တော့မသူ့ရဲ့လာစဉ်အိမ်အပေးမန်နေနော်9000ကျော်လေအဲ့ဒါဘေးကငွေတွေနဲ့နော်အဲ့ဒါဘယ်ငွေတွေနဲ့သူပေးမှာလဲတင်ပေးထားတယ်တင်ပေးထားတယ်နော်အကောင့်နံပါတ်အချစ်တယ်နော်တင်ပေးထားတယ်နော်အဲ့တော့ဘယ်ငွေတွေနဲ့သူပေးမှာလဲအဲ့ဒါတန်းတန်းနော်ကျွန်တော်10000ပဲတွက်ထားတာဒေါ်လာ10000တန်းအိမ်ပဲကျွန်တော်တွက်ထားတာသူမှ3နှစ်လုံးလို့ဗျာ3800ရှိတယ်ဆိုရင်တော့မှ3000ခွဲထောင်းပေးမယ်ပေးထားလို့အဲ့ဒီတတန်းတဲ့အိမ်ကိုလာစဉ်ပေးမယ်ဆိုရင်တော့မှတစ်လကို9000လောက်ပေးရမှာအပေးမယ်9000လောက်ပေးရမှာအဲ့ဒီပတ်စံတွေကလာတယ်အဲ့ဒီသူ့ရဲ့မာကတ်ကောက်အဲ့လောက်ဝင်မယ်လို့ထင်လို့လား connection fair တဲ့တော့ထပ်ချိတ်ပေးထားရယ်နော်ထပ်ပြီးတော့ချိတ်ထားပေးတယ်အဲ့တော့စဉ်းစားလေဗျာစဉ်းစားတလောက်9000လောက်ပေးရမယ်အိမ်တသိန်းခွဲတောင်ပါဗျာ1000ကျော်ပေးရတယ်တလောက်တသိန်းခွဲတန်းအိမ်အဲ့တော့တော့မှတသိန်းခွဲမကြတော့ဘူးလေနော်တသိန်း2000 3000လောက်ပဲကျန်တဲ့အိမ်ကိုတော့မှတလောက်1000ကျော်ပေးရတယ်ဗျာ1000ကျော်ပေးရတယ်နော်3သိန်းကို2000 6သိန်းကို4000ဟင်9000လောက်ပေးရတယ်တနည်းကိုတလောက်အဲ့ဒီငွေကလောက်ကို9000လောက်ဝင်ငွေပတ်ဆယ်လို့ဘာအလုပ်လုပ်လို့ဝင်တယ်လေသူ့ရဲ့မိသားစုစာဝတ်နေသူ့ရဲ့အိမ်တစ်လုံးရဲ့အပေးမန့်ကိုသူ့ဒီဝင်ငွေတလောက်ကို1000မရှိဘဲနဲ့ကြော်ဖြတ်လို့မရ1000ကြော်မှ1000အကြော်ဝင်ငွေရှိနေမှပတ်ဆယ်လို့ကတလောက်ကိုဒေါ်လာ1000ကြော်ရှိနေမှဒေါ်လာ1000ကြော်ရှိနေမှပတ်ဆယ်လို့အဆင်ပြေမှအဲ့တော့ဒေါ်လာ1000ကြော်ဝင်နေလို့လေပန်ဆယ်လို့ကဒီအနေထားနဲ့နေနိုင်တာအဲ့တော့အမေရိကန်မှာဒေါ်လာ1000ကျော်ဆူရှိဆိုင်နေတော့မှဒေါ်လာ1000ကျော်အသက်တည်းမရဘူးပြင်ပြဲအောင်လိုက်ကြတော့မှဒေါ်လာ1000ကျော်မရဘူးတဆိုင်နဲ့ဒီဆိုင်၄၅ဆိုင်ပိုင်လို့အလုပ်သမားတွေနဲ့ခိုင်းပြီးတော့မှအပေါ်ကနေတော့မျက်ရှင်မျက်မှာပေါ့ပန်ဆယ်လို့ကဘာစီးပွားရေးရှိလို့လဲဒေါ်လာ1000ကျော်လစဉ်တိုင်းဝင်တဲ့စီးပွားရေးပါရှိနေလို့လေသူ့ရဲ့ store ဆိုင်သူ့ရဲ့ market အလောက်မဝင်ဘူးပေးပြီးဖြတ်ပြီးတောက်ပြီးပေးပြီးဗာပြီးညာပြီး2500 3000ပေါ့သူ့ရဲ့ market ကဝင်ရင်ရောင်းအားကောင်းမှရောင်းအားကောင်းမှပန်ဆယ်လို့ရတဲ့ဆိုင်ရောင်းအားကောင်းမှရေဖို့မိဖို့အလုပ်သမားကဗာညာပေးပြီးဗာပြီး2500 3000ပေါ့သူကြိုင်အဲ့2500 3000နဲ့ဒီတန်းချီတန်းနဲ့အိမ်ကြီးကိုပေးလို့ရပါစင်နာလေဟင်ချိန်ထားတယ်ဆိုတဲ့လူကကျွန်တော်တင်ပေးတယ်နော်ဘယ်ရောက်သွားလဲမသိဘူးအဲ့တော့စင်နာလေအမေရိကန်မှာ3နှစ်လောက်နေတာဒေါ်လာတန်းချီတန်းနဲ့အိမ်ကြီးဝယ်နိုင်တယ်ဆိုတော့
ဟန်ငွေတွေလဲပေါ့ဒီအချစ်ဆိုတဲ့အကောင့်ပိုင်ရှင်ကျွန်တော်တင်ပေးတယ်ဗျာနော်ကျွန်တော်ထပ်တင်ပေးထားတယ်နော်တင်ပေးပါဗျာဆိုတော့ကျွန်တော်တင်ပေးထားတယ်ရလာအနေကျွန်တော်လည်းလှုပ်သွားရတော့မှာအဲ့တော့ဟိုအားတဲ့လူတွေခံရတာပေါ့ဗျာနော်အားတဲ့လူတွေခံရတာပေါ့အဲ့တော့လေဟိုထောက်ဖို့တွေများများခိုးတော့ကျွန်တော်တို့ကဝမ်းတာလေဗျာများများခိုးများများခိုးတော့အကြမ်းဖက်လို့ရက်တွေရှီကိုပတ်စံမရောက်ဘူးပတ်စံမရောက်တော့အကြမ်းဖက်လို့ရက်တွေအော်နတ်မောက်ပါတယ်ကျွန်တော်တင်ပေးထားတယ်ကိုနတ်မောက်ကိုနတ်မောက်ကျွန်တော်တင်ပေးတယ်ကျွန်တော်ကလောက်သွားတော့ဗာအာမအားတော့ဘူးနော်အဲ့တော့ကျွန်တော်တို့ကဒါအကြမ်းမြင့်တွက်ပြတာအကြမ်းမြင့်တွက်ပြတယ်နော်ဟိုနှစ်နေတဲ့ဟိုကျွန်တော်တို့ဒီဒုက္ခတွေနဲ့လာတဲ့သူနှစ်နှစ်နဲ့အိမ်ဝယ်နိုင်တယ်ဆိုတာတော့ရှားတယ်နှစ်နှစ်နဲ့အိမ်ဝယ်ဖို့ဆိုရင်လည်းမလွယ်ဘူးဗျဘာလို့လဲဆိုတော့ဒီနိုင်ငံမှာရောက်ပြီဆိုခရစ်ဒစ်ကအရေးကြီးတယ်ခရစ်ဒစ်ဆိုတာကကျွန်တော်တို့အပေးမစနစ်တွေပေါ့နော်ကျွန်တော်တို့အကျွေးယူတယ်ပြန်ပြီးတော့ပုံမှန်ပေးသလားမပေးဘူးလားဒီလူတွေယုံကြည်ရလားမယုံကြည်ရဘူးလားဆိုတာပေါ့နော်အဲ့လိုစနစ်ကိုဒီနိုင်ငံမှာကျင့်သုံးတာကျွန်တော်တို့ယူထားတဲ့အကျွေးတွေပုံမှန်ပြန်ပေးတယ်ဆိုလို့ချင်းကျွန်တော်ဒီစိတ်ကောင်းတယ်ပေါ့ကိုကျင့်တရားကောင်းတယ်ဆိုတဲ့ပုံစံမျိုးတို့ကတတ်မှတ်တယ်တတ်မှတ်ပြီးတော့မှတို့ရှိမှကျွန်တော်တို့ကအင်ဝယ်ဖို့ငွေရှိတဲ့အခါမှာကျွန်တော်တို့လိုတဲ့ငွေအမောင့်ကိုတို့ပေးဖို့ဆိုရင်လည်းကျွန်တော်တို့ဘာပြန်ကြည့်လဲဆိုတော့ကျွန်တော်တို့အလုပ်လုပ်တဲ့အလုပ်ပေါ့အလုပ်လုပ်တယ်ဘယ်နှစ်နှစ်လုပ်နေပြီလဲအဲ့အလုပ်မှာတပတ်ရဝင်ငွေဘယ်လောက်ရှိလဲနော်တပတ်ရဝင်ငွေဘယ်လောက်ရှိလဲတစ်လဆိုရင်ဘယ်လောက်ရမလဲပြီးတော့ချင်းမိသားစုရဲ့စာဝတ်နေရေးကဘယ်တော့ကုန်မဲ့ပြီးကားဝယ်ရတဲ့ဆိုလို့ချင်းကားအကျွေးနဲ့ဝယ်ထားလားဟုတ်တယ်အကျွေးနဲ့ဝယ်ထားတယ်တလားဘယ်လောက်ပေးလဲအဲ့ဒါတွေအကုန်လုံးတွက်ပြီးတော့မှသူတို့အိမ်တသိန်းတန်ဝယ်တယ်ဆိုလို့ချင်းအဲ့တသိန်းကအတုံးလုံးနဲ့ဘယ်လောက်ကျလို့ချင်းတလားကိုသူတို့ဘယ်လောက်ပြန်ပေးရမလဲပေးရမယ့်ပုံမှာဒီလူရဲ့ဝင်ငွေတွက်တယ်တွက်ပြီးတော့မှဒီလူရဲ့တခြားပေးရမယ့်ဟာတွေစာဝတ်နေရေးတွေအဲ့ဒါတွေကိုတွက်ပြီးတော့မှပို့ချန်တဲ့ငွေနဲ့ငါတို့အိမ်ဘိုးပေးနိုင်မလားဆိုတော့သူတို့ကတွက်တွက်ပြီးတော့မှဒီလူကိုဘယ်လောက်ပဲရှင်းသိမ့်တယ်ဆိုတာသူတို့ကတွက်ပြီးတော့ရှင်းရလွန်လွန်နဲ့မရဘူးအဲ့တော့ပန်ဆက်လို့စင်နာဟုတ်ကဲ့ကိုရဲကိုအမေရိကန်မရောက်ဘူးလို့မသိဘူးဆိုရင်လည်းအမေရိကန်ရောက်ဘူးတဲ့လူတွေကိုလည်းနဲပါမေးပြီးတော့စုံစမ်းပြီးတော့လေ့လာပါအောင်ကဲအားလုံးပဲပါကျွန်တော်